AI Storyteller YouTube Channel မှာကြိုဆိုပါရစေ။ကျွန်တော်တို့ Channel မှာတင်ဆက်ပေးမယ့်ဇာတ်လမ်းတွေအားလုံးကို AI ကရေးပြီး AI ကဖတ်ပြတဲ့နည်းပညာသစ်တွေနဲ့ဖန်တီးထားတာဖြစ်ပါတယ်။စိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းတွေပုံမြင်တွေနဲ့ထူးဆန်းထွေလာအကြောင်းအရာတွေကိုအမြဲတင်ဆက်ပေးသွားမှာမို့အဆုံးထိအတူတူနားဆင်ခံစားကြည့်လိုက်ရအောင်ပါ။နောက်ထပ်တင်သမျှဗီဒီယိုသစ်တွေကိုအချိန်နဲ့တပြေးညီသိရှိနိုင်ဖို့အတွက် Channel ကို Subscribe လုပ်ပေးထားဖို့နဲ့ Notification Bell လေးကိုနှိပ်ထားပေးဖို့မမေ့နဲ့နော်။တစ်တောတာရွာလေးကနေဆရာခန့်ထွက်ခွာလာခဲ့တာရက်အနည်းငယ်ကြာခဲ့ပါပြီ။သူ့ရဲ့လွယ်အိတ်ထဲမှာတော့ဟိုနေ့ကရခဲ့တဲ့တလင်းကြောက်အပိုင်းစားလေးကိုအမျက်တနိုးဒါမှမဟုတ်သတိကြီးကြီးနဲ့တင်စီလာခဲ့ပါတယ်။ကြောက်တုံးပေါ်ကတစိမ့်ကိုတေချာကြည့်လေထူးဆန်းတဲ့အငွေ့သက်တွေကိုခံစားရလေပါပဲတစိမ့်ရဲ့ပုံစံကတာမန်နှင်းစီပန်းမဟုတ်ပဲအလွန်ကိုတော်ဝင်ဆဆန်ဖန်တီးထားတဲ့နှင်းစီပန်းပုံစံဖြစ်နေပါတယ်ဒီကမီယာနှင်းစီရဲ့အရင်းမြစ်ကိုလိုက်စုံစမ်းရင်းနဲ့ဆရာခန့်တယောက်မျိုးကြီးပြကြီးတစ်ခုစီကိုရောက်ရှိလာခဲ့ပါတယ်ဆရာခန့်စုံစမ်းရရှိလိုက်တဲ့သတင်းကတော့အတော်လေးကိုအံ့ဩစရာကောင်းလာပါတယ်ဒီတစိမ့်ဟာတောတောင်တွေထဲမှာပုံအောင်နေတဲ့လှုပ်ဝက်အောက်လန်းအဖွဲ့အစည်းတစ်ခုရဲ့တင်ကေရတသက်မဟုတ်ပဲမြို့ပေါ်မှာဟီဟီထနေတဲ့စီးပွားရေးလုပ်ငန်းကြီးတစ်ခုရဲ့တရားဝင်လိုကိုဝေါ့ကော်လည်းဖြစ်နေတာပါပဲအဲ့ဒီကုမ္ပဏီရဲ့နာမည်ကတော့တော်ဝင်နှင်းစီကုမ္ပဏီလီမိတက်လို့ခေါ်ပါတယ်ခင်မီစီးပွားရေးနောက်ွယ်ကဂမ်ဘီယာလှုပ်ဝက်ချက်ဆရာခန့်ဟာနေကင်းဘက်မှာတော်ဝင်နှင်းစီကုမ္ပဏီရဲ့ရုံးချုပ်အဆောက်အုံကြီးရှေ့ကိုရောက်သွားခဲ့ပါတယ်မှန်တွေကြီးပဲကာရန်ထားတဲ့မုံမြော်တိုက်ကြီးရဲ့ထိပ်ဆုံးမှာတော့တော်ဝင်ဆဆန်ဒီဇိုင်းဆွဲထားတဲ့နှင်းစီပန်းလိုဂိုကြီးကိုခမ်းနားစွာချိတ်ဆွဲထားပါတယ်တာမန်လူတွေအမြင်မှာတော့ဒါဟာအောင်မြင်နေတဲ့ကုမ္ပဏီကြီးတစ်ခုရဲ့ပြရုပ်ပါဒါပေမဲ့ဆရာခန့်ရဲ့အမြင်မှာတော့အဲ့ဒီအဆောက်အုံကြီးတစ်ခုလုံးဟာမင်းနဲ့တဲ့နန်းအငွေ့သက်တွေရစ်တိုင်းဖုံးလွှမ်းနေတာကိုအတိုင်းသားမြင်နေရပါတယ်ခင်မီတဲ့စီးပွားရေးမျက်နှာဖုံးကိုတက်ပြီးနောက်ွယ်မှာအောက်လန်းပညာတွေကိုစနစ်တကျအသုံးချနေတာပဲဒီအဖွဲ့အစည်းကငါထင်ထားတာထက်အများကြီးပိုကြီးကျယ်နေတယ်လို့ဆရာခန့်ကတိုးတိုးလေးရေးရွတ်လိုက်ပါတယ်ညစ်နက်တကောင်ရဲ့အချိန်ကိုရောက်တဲ့အခါမှာတော့ဆရာခန့်ဟာကုမ္ပဏီအဆောက်အုံထဲကိုလှုပ်ဝက်စွာဝင်ရောက်ခဲ့ပါတယ်သူ့ရဲ့ပညာစွမ်းနဲ့အဆောင်တွေရဲ့မျက်စိကိုလှည့်စားပြီးမြေအောက်ထပ် basement စီကိုဦးတည်သွားခဲ့ပါတယ်မြေအောက်ထပ်ကိုရောက်တာနဲ့တပြိုင်နက်လေအေးဆက်တွေကထွက်လာတဲ့အေးဓာတ်မဟုတ်ပဲတင်းချိုင်းကုန်းတစ်ခုတည်းရောက်သွားသလိုမျိုးအယိုးထဲစိတ်ဝင်သွားတဲ့အေးဓာတ်ကိုဆရာခန့်ခံစားလိုက်ရပါတယ်မြေအောက်ခန်းရဲ့အလဲဗဟိုမှာတော့ခင်မီကွန်ပျူတာတွေစမ်းသပ်ခန်းသုံးပစ္စည်းတွေနဲ့ရှေးဟောင်းအစီရင်တွေအယိုးကောင်းတွေမကောင်းဆိုးဝါးရုပ်တုတွေကိုရောနှောထားတဲ့ထူးဆန်းတဲ့တခွဲခန်းကြီးတစ်ခုကိုတွေ့လိုက်ရပါတယ်ဒီနေရာဟာတော်ဝင်နှင်းစီကုမ္ပဏီရဲ့တကယ်နှလုံးသေးပုတ်ပါပဲဓာတ်ခွဲခန်းထဲမှာဖန်ပြုံအကြီးကြီးတွေရှိနေပြီးအဲ့ဒီဖန်ပြုံတွေထဲမှာတော့အသက်ရှိထင်ရှားရှိနေသေးတဲ့တိရစ္ဆာန်တွေနဲ့ထူးဆန်းတဲ့တရဝါတွေကိုအမဲရောင်အရည်တွေထဲမှာစိန်ထားတာကိုတွေ့ရပါတယ်ဒါဟာရှေးဟောင်းအောက်လန်းပညာကိုခင်မီသိပ္ပံနည်းပညာနဲ့ပေါင်းစပ်ပြီးပုံမိုစွမ်းထက်တဲ့နောက်ဆိုးတွေကိုမွေးမြူနေတာဖြစ်ပါတယ်မင်းတို့တွေလောကကြီးကိုဖျက်ဆီးဖို့ဘလောက်တောင်ယဉ်နှိမ့်မြုပ်နှံထားကြတာလဲဆရာခန့်ကဒေါသကြီးနဲ့ပြောလိုက်ရင်လက်ထဲကဘီလူးနေချိန်လုံးကိုစုပ်ကင်လိုက်ပါတယ်အဲ့ဒီအချိန်မှာပဲအခန်းတောင်းကနေလက်ခုပ်တီးတန်ဖြည်းဖြည်းချင်းထွက်ပေါ်လာပါတယ်ကြိုဆိုပါတယ်ဆရာခန့်ခမကျွန်တော်တို့စီကိုရောက်လာမယ်ဆိုတာသိနေပြီးသားပါအမောင်ထဲကနေထွက်လာသူကတော့အနောက်တိုင်းဝစ်စုံကိုတေသက်စွာဝစ်ဆင်ထားတဲ့အသက်40အရွယ်လူရွယ်တယောက်ပါဒါပေမဲ့သူ့ရဲ့မျက်လုံးတွေကတော့လူသေးတယောက်လိုအသက်မဲ့နေပြီးနှက်ခမ်းတောက်မှာမဲ့ပြုံးတစ်ခုကိုချိတ်ဆွဲထားပါတယ်သူ့ရဲ့ရင်ဘတ်မှာလည်းတော်ဝင်နှင်းစီတစိမ့်ရွှေရင်ထိုးလေးကိုတက်ဆင်ထားပါတယ်မင်းကဘသူလဲဒီတော်ဝင်နှင်းစီရဲ့နောက်ွယ်ကကြိုးကင်နေတဲ့သူလားကျွန်တော်နာမည်ဒေါက်တာသွေးလို့ခေါ်ပါတယ်ဒီကုမ္ပဏီရဲ့အမှုဆောင်အရာရှိချုပ်ပေါ်ဒါပေမဲ့ကျွန်တော်တို့ရဲ့တကယ်ရည်ရွယ်ချက်ကတော့ကုန်သွယ်ရေးလုပ်ဖို့မဟုတ်ဘူးဆရာခန့်ရဲ့လောကကြီးကိုအမှောင်ထုရဲ့စီးမြင့်အောက်မှာအသစ်ပြန်လဲတိဆောက်ဖို့ပဲဒေါက်တာသွေးကသူ့ရဲ့လက်ကိုမြှောက်လိုက်တဲ့အခါမှာတော့ဓာတ်ခွဲခန်းထဲကဖန်ပြုံတွေဟာတစ်ခုပြီးတစ်ခုကွဲအပ်သွားပြီးအထဲမှာရှိတဲ့နံဆိုးပေါင်းများစွာဟာဥကျူးတန်တွေနဲ့အတူအပြင်ကိုထွက်လာကြပါတော့တယ်ဆရာခန့်ခမည်းကအထက်လမ်းပညာနဲ့လူတွေကိုကဲတင်နေတယ်ဆိုပေမဲ့ခမည်းတယောက်တည်းအင်အားနဲ့ကျွန်တော်တို့ရဲ့တော်ဝင်နှင်းစီအင်ပါယာကြီးကိုဘလို့မှရှင်နိုင်မှာမဟုတ်ဘူးလို့ဒေါက်တာသွေးကအောင်နိုင်သူရဲ့လေတံနဲ့ပြောလိုက်ပါတယ်ပတ်ဝန်းကျင်တစ်ခုလုံးမကောင်းဆိုးဝါးတွေဝန်းရံသွားတဲ့အချိန်မှာဆရာခန့်ရဲ့မျက်နှာကတော့အနှဲငယ်မှတုံ့လှုပ်ခြင်းမရှိပါဘူးကောင်းသူကိုကဲမဲမကောင်းသူကိုပဲ့မဲဆိုတာငါရဲ့တစ္ဆာပဲမင်းတို့ရဲ့အင်ပါယာကဘလောက်ပဲကြီးမားပါစေဓမ္မဆက်ရဲ့အောက်မှာတော့ပြာကျသွားရမှာပဲဖန်ပြုံတွေကွဲအပ်သွားတဲ့အတန်နဲ့အတူ
တော်ဝင်နှင်းစီကုမ္ပဏီရဲ့မြေအောက်တက်ခွဲခန်းကြီးတစ်ခုလုံးဟာငရဲခန်းတစ်ခုလိုပြောင်းလဲသွားပါတော့တယ်။သိပ္ပံနည်းကျဖန်တီးထားတဲ့ခန္ဓာကိုယ်တွေနဲ့ရှေးဟောင်းအောက်လန်းဝိညာဉ်တွေပေါင်းစပ်ထားတဲ့နန်းဆိုးကောင်ကြီးတွေဟာဆရာခန့်စီကိုဥကျူးအော်ဟေရင်ဝိုင်းဝန်းတိုက်ခိုက်လာကြပါတယ်။သူတို့ရဲ့မျက်လုံးတွေကအစိမ်းရောင်တောက်လောင်နေပြီးလက်သေးတွေကတံမဏိလိုချွန်ထက်နေပါတယ်။ဆရာခန့်ဒီနေ့ကစပြီးခမားရဲ့နာမည်ကိုလောကကြီးကနေအပီးတိုင်ဖျောက်ဖျက်ပစ်မယ်။ဒေါက်တာသွေးကခလုတ်တစ်ခုကိုနှိပ်လိုက်တဲ့အခါဓာတ်ခွဲခန်းရဲ့1400ကနေအနီရောင်လေဆာတန်းတွေထွက်ပေါ်လာပြီးအခန်းတစ်ခုလုံးကိုအောက်လန်းအင်းကွက်ကြီးတစ်ခုအဖြစ်ပြောင်းလဲသွားစေပါတယ်။ဒါဟာခေတ်မီနည်းပညာနဲ့ဆုံးငတ်ဝေပညာကိုပေါင်းစပ်ထားတဲ့သွေးနှင်းစီလှောင်ချိုင်းအစီရင်ပါပဲ။ဆရာခန့်ဟာသူ့စီကိုပြေးဝင်လာတဲ့ပထမဆုံးနတ်ဆိုးကောင်ကြီးရဲ့ရင်ဘတ်ကိုဘီလူးနှင်ချိန်လုံးနဲ့အားကုန်လွှဲရိုက်လိုက်ပါတယ်။ဖြန်းမီးပွားတွေလွင့်စင်သွားပြီးနန်းဆိုးကောင်ကြီးဟာနောက်ကိုလွတ်ထွက်သွားပေမဲ့ချက်ချင်းပဲပြန်ထလာပါတယ်။တာမန်နန်းကောင်တွေလိုပြကျသွားခြင်းမရှိပါဘူး။ဒီကောင်တွေကရုပ်ခန္ဓာကိုပါအစားထိုးဖန်တီးထားတာပဲရိုးရိုးဂါထာမန်တန်နဲ့ဆိုမလွယ်ဘူး။ဆရာခန့်ဟာချက်ချင်းသဘောပေါက်လိုက်ပါတယ်။သူဟာနေရာကနေခုံရှောင်ရင်းလွယ်အိတ်ထဲကပဒုံမာချအင်းကွက်ကိုထုတ်ယူလိုက်ပါတယ်။အင်းစာရွက်ကိုလေထဲမြောက်လိုက်ပြီးလက်အုပ်ချီကအစွမ်းထက်လာတဲ့ဥပ္ပါတတန်ဒီကျမ်းမြတ်ကိုအာယုံပြုရွတ်ဆိုလိုက်ပါတယ်။ကုံဘေးရန်ခတ်သိမ်းငိမ့်စေတည်းလေထဲမှာမြောက်နေတဲ့အင်းစာရွက်စီကနေရွှေရောင်ပဒုံမာကြပန်းကြီးတပွင့်ဖူးပွင့်လာပြီးဆရာခန့်ကိုအလဲကနေကာကွယ်ပေးထားပါတယ်။နာဆိုးတွေဟာကြပန်းရဲ့အလင်းရောင်ကိုမတိုးနိုင်ပဲအပြင်ဘက်ကနေသာဟိန်းဟောက်နေကြရပါတယ်။ဒေါက်တာသွေးရဲ့မျက်နှာဟာဒေါသကြောင့်ရှုံ့မဲ့သွားပါတယ်။ခမည်းရဲ့အထက်လန်းပညာကတော်တော်အစွမ်းထက်တာပဲဒါပေမဲ့ကျွန်တော်တို့ရဲ့ Central Core ဘိုးချုပ်ကင်မှုစနစ်ကိုတော့ခမည်းနိုင်မှာမဟုတ်ဘူး။ဒေါက်တာသွေးဟာအခန်းအလယ်ကကွန်ပျူတာဆာဗာ server ကြီးစီကိုရှောက်သွားလိုက်ပါတယ်။အဲ့ဒီဆာဗာကြီးရဲ့အလယ်မှာတော့အရင်တစ်ခါဆရာခန့်တော်ထဲမှာတွေ့ခဲ့ရတဲ့အနီရောင်တလင်းကြောင်မျိုးဒါပေမဲ့အရွယ်စားအစ100လောက်ပိုကြီးတဲ့မိစ္ဆာတလင်းကြောက်တုံးကြီးကိုတက်ဆင်ထားပါတယ်။အဲ့ဒီကြောက်တုံးကြီးစီကနေကုမ္ပဏီတစ်ခုလုံးကိုအောက်လန်းစွမ်းအင်တွေဖြန့်ဝေပေးနေတာဖြစ်ပါတယ်။ဒေါက်တာသွေးဟာသူ့ရဲ့လက်ကောက်ဝတ်ကိုဓာတ်နဲ့လှီးပြီးထွက်လာတဲ့သွေးတွေကိုတလင်းကြောက်ကြီးပေါ်ကိုပတ်ဖြန်းလိုက်ပါတယ်။တောက်သွေးတွေထိသွားတာနဲ့တပြိုင်နက်တလင်းကြောက်ကြီးဟာအသက်ဝင်လာသလိုနှလုံးခုန်တန်ကြီးလိုထုတ်နဲ့မြည်ဟဲလာပါတယ်အခန်းတစ်ခုလုံးတုန်ခါသွားပြီးကြာပန်းအကာအကွယ်ကြီးမှလည်းအကွဲကြောင်းတွေထင်လာပါတော့တယ်ဆရာခန့်ဒီတလင်းကြောက်ကလောကရဲ့မကောင်းမှုဒုစရိုက်တွေအားလုံးကိုစုပ်ယူထားတာခမည်းရဲ့မေတ္တာတက်လေးတစ်ခုတည်းနဲ့ဘလို့မှတားနိုင်မှာမဟုတ်ဘူးဆရာခန့်ဟာအခြေအနေအဆိုးဆုံးကိုရောက်နေပြီဆိုတာသိလိုက်ပါတယ်တကယ်လို့ဒီတလင်းကြောက်ကြီးသာအစွမ်းပြေးထွက်လာရင်တစ်မျိုးလုံးမှာရှိတဲ့လူတွေရဲ့ဝိညာဉ်တွေအကုန်စုပ်ယူခံရတော့မှာပါမင်းတို့ရဲ့မကောင်းမှုကဘလောက်ပဲကြီးမားပါစေဓမ္မရဲ့အလင်းရောင်ကိုတော့ဘယ်တော့မှဖုံးကွယ်လို့မရဘူးဆရာခန့်ဟာသူ့ရဲ့အသက်ကိုရင်းဖို့ဆုံးဖြတ်လိုက်ပါတယ်သူဟာကြာပန်းအကာအကွယ်ထဲကနေထွက်လိုက်ပြီးလက်ထဲကဘီလူးနှင်ချိန်လုံးကိုလွှင့်ပစ်လိုက်ပါတယ်အဲ့ဒီနောက်လွယ်အိတ်ထဲကအမျက်တနိုးသိမ်းဆည်းထားတဲ့တက်တော်ကလေးကိုထုတ်ယူပြီးလက်နှစ်ဖက်နဲ့စုပ်ကင်ကအမြင့်ဆုံးသောတစ္ဆာဆိုခြင်းကိုပြုပါတော့တယ်။ငါသည်တန်တရားတစ်လျှောက်လုံးကောင်းသူကိုကယ်ရန်နှင့်မကောင်းသူကိုပယ်ရန်တစ္ဆာပြုခဲ့သည်ဤတစ္ဆာစကားမှန်ကန်ပါကဤမိစ္ဆာတလင်းကြောင့်နှင့်အမှောင်အင်ပါယာကြီးယခုချက်ချင်းပြိုကွဲပျက်စီးပါစေတည်း။ဆရာခန့်ရဲ့ခန္ဓာကိုယ်တစ်ခုလုံးကနေနေမင်းကြီးတစင်းလိုဆူရှာတောက်ပတဲ့ဖြူစင်သောအလင်းတန်းကြီးပောက်ကွဲထွက်ပေါ်လာပါတယ်။ဒီအလင်းတန်းဟာနန်းဆိုးတွေကိုချက်ချင်းပြကျသွားစေုံသာမကသွေးနှင်းစီလှောင်ချိုင်းအစီရင်ကိုပါဖျက်ဆီးပစ်လိုက်ပါတယ်။အာမလုံနဲ့ဒေါက်တာသွေးအော်ဟစ်တားဆီးနေတဲ့ကြားကပဲအလင်းတန်းကြီးဟာအခန်းလေကမိစ္ဆာတလင်းကြောက်ကြီးစီကိုတက်တက်မတ်မတ်ထိုးဖောက်ဝင်ရောက်သွားပါတော့တယ်။ဝုံဒိုင်းနာကွဲမတက်ကြလောင်လှတဲ့ပောက်ကွဲတန်ကြီးနဲ့အတူတလင်းကြောက်ကြီးဟာအမှုန့်ဖြစ်ပြောင်းလဲသွားပါတယ်။တလင်းကြောက်ပျက်စီးသွားတာနဲ့တပြိုင်နက်ဒေါက်တာသွေးရဲ့ခင်မိနေတဲ့လူရွယ်ရုပ်သွင်းဟာလည်းချက်ချင်းအရေးပြားတွေတွန့်လိပ်လာပြီးအသက်80ကျော်အရွယ်ရုပ်ဆိုးဆိုးအောက်လန်းဆရာအိုကြီးတယောက်ရဲ့ပုံစံကိုပြန်ရောက်သွားပါတော့တယ်။ငါရဲ့အင်အားတွေငါရဲ့ကုမ္ပဏီဒေါက်တာသွေးဟာကျမ်းပြင်ပေါ်လဲကျသွားပြီးအားနည်းစွာညှဉ်းညူနေပါတယ်။တလင်းကြောက်ပောက်ကွဲမှုကြောင့်မြေအောက်ခန်းတစ်ခုလုံးဟာစတင်ပြိုကျလာပါပြီးအပေါ်ယံကတော်ဝင်နှင်းစီကုမ္ပဏီအဆောက်အုံကြီးတစ်ခုလုံးလည်းအောက်ခြေကနေစတင်ရိမ့်ရိုင်လာပါတယ်။အရာအားလုံးပြီးဆုံးသွားပြီးဒေါက်တာသွေးမင်းရဲ့အကုသိုလ်ကမင်းကိုပြန်ပြီးဖျက်ဆီးလိုက်တာပဲ။ဆရာခန့်ဟာလဲကျနေတဲ့ဘီလူးနှင်ချိန်လုံးကိုပြန်ကောက်လိုက်ပြီးပြိုကျနေတဲ့မြေအောက်ခန်းထဲကနေ
အမြန်ဆုံးပြေးထွက်လာခဲ့ပါတယ်။အပေါ်ထပ်ကိုရောက်တဲ့အခါမှာတော့ကုမ္ပဏီဝန်ထမ်းတွေအားလုံးကြောက်လန့်တကြားထွက်ပြေးနေကြတာကိုတွေ့ရပါတယ်။ဆရာခန့်လည်းလူအုပ်နဲ့အတူအဆောက်အုံပြင်ပကိုအောင်မြင်စွာရောက်ရှိသွားပါတယ်။ပြင်ပကိုရောက်ပြီးမကြာခင်မှာပဲနောက်ွယ်ကနေအောက်လန်းပညာတွေနဲ့ကြီးစိုးထားတဲ့တော်ဝင်နှင်းစီအဆောက်အုံကြီးဟာဖုံတစ်လုံးလုံးနဲ့ပြိုကျပျက်စီးသွားပါတော့တယ်။ပရိသတ်ကြီးရေအားလုံးကတော့ပြီးဆုံးသွားပြီလို့ထင်ရပါတယ်။ဒါပေမဲ့ဆရာခန့်တယောက်အပျက်စီးတွေကြားထဲကနေထွက်ခွာလာချိန်မှာအဆောက်အုံဟောင်းကြီးရဲ့တစ်ဖက်လမ်းကနေအမဲရောင်ကားကြီးတစ်စီးထွက်ခွာသွားတာကိုလှမ်းမြင်လိုက်ရပါတယ်။အဲ့ဒီကားရဲ့နောက်မှန်မှာတော့သွေးစွန်းနေတဲ့ဂမီယာနှင်းစီတစ်စိမ့်တစ်ခုကိုကတ်ထားပါတယ်။ဖုံတစ်လုံးလုံးနဲ့ပြိုကျသွားတဲ့တော်ဝင်နှင်းစီကုမ္ပဏီအဆောက်အုံကြီးကိုကြည့်ရင်ဆရာခန့်ဟာတပ်ပြင်းရှည်ကြီးတစ်ချက်ချလိုက်ပါတယ်။ဒါပေမဲ့သူ့ရဲ့အာယုံထဲမှာတော့ခုနကမောင်းထွက်သွားတဲ့အမဲရောင်ကားကြီးစီကထွက်ပေါ်နေတဲ့ပြင်းထန်လာတဲ့အကုသို့အငွေ့သက်တွေကိုအတိုင်းသားခံစားနေရဆဲပါ။ဒေါက်တာသွေးကရုပ်ပြသက်သက်ပဲတကယ်အစီရင်ရှင်ကလွတ်သွားပြီးဆရာခန့်ဟာချက်ချင်းပဲလမ်းဘေးကဆိုင်ကယ်တစ်စီးကိုငှားပြီးအမဲရောင်ကနောက်ကိုအမိလိုက်ပါတော့တယ်မြို့ပြင်ကတောအုပ်တစ်ခုရဲ့အစွန်မှာရှိတဲ့ရှေးဟောင်းဘုံကြီးကျောင်းပြက်ကြီးတစ်ခုတည်းကိုအဲ့ဒီကားဝင်သွားတာကိုမြင်လိုက်ရပါတယ်။ဆရာခန့်ဟာကျောင်းပြက်ကြီးတဲကိုခြေတံလုံးလုံးနဲ့ဝင်လာခဲ့ပါတယ်။ကျောင်းတွင်းမှာတော့မိတိုင်တွေထွန်းညှိထားပြီးအလဲမှာရှိတဲ့ပလင်ပေါ်မှာအသက်80ကျော်အရွယ်အမျိုးသမီးကြီးတစ်ယောက်ဟာတင်းပြင်းခွေထိုင်နေပါတယ်။သူမရဲ့ဝတ်စုံကအလွန်ခမ်းနားပြီးလက်ထဲမှာတော့သွေးရောင်တောက်နေတဲ့နှင်းစီနဲ့တပွင့်ကိုကင်ထားပါတယ်။သူမဟာတခြားသူမဟုတ်ပါဘူး။တော်ဝင်နှင်းစီအဖွဲ့အစည်းရဲ့တကယ်အကြီးအကဲဖြစ်တဲ့မေတော်နှင်းပဲဖြစ်ပါတယ်။မင်းရောက်လာတာနောက်ကျသွားပြီးဆရာခန့်ငါရဲ့အစီရင်ကပြီးဆုံးသွားပြီးမေတော်နှင်းကရေမောလိုက်တဲ့အခါသူမကင်ထားတဲ့နှင်းစီနဲ့စီကနေအမဲရောင်နံလိုင်းတွေထွက်ပေါ်လာပြီးဆရာခန့်ကိုရစ်ပတ်လိုက်ပါတယ်။အဲ့ဒီနံလိုင်းတွေထဲမှာဒေါသအာဃာတနဲ့လောဘဓာတ်တွေအပြည့်ပါဝင်နေပြီးဆရာခန့်ရဲ့စိတ်ဓာတ်ကိုပါရိုက်ချိုးဖို့ကြိုးစားနေပါတယ်။မေတော်နှင်းမင်းရဲ့ပညာတွေကလူတွေကိုဒုက္ခပေးဖို့ပဲသုံးခဲ့တာအခုတော့မင်းရဲ့အလှည့်ရောက်ပြီဆရာခန့်ဟာအဲ့ဒီအမှောင်လိုင်းတွေကြားမှာတည်ငြိမ်စွာမတ်တက်ရက်နေပါတယ်သူဟာသူ့ရဲ့လွယ်အိတ်ထဲကနေနောက်ဆုံးလက်နက်ဖြစ်တဲ့တစ္ဆာရည်စင်းကိုထုတ်လိုက်ပါတယ်ဒီရည်စင်းဟာဆရာခန့်နှစ်ပေါင်းများစွာကျင့်ကြံခဲ့တဲ့မေတ္တာတန်းနဲ့ဖျားကုံတော်တွေတွန်းလောင်းထားတဲ့ရည်စင်းပဲဖြစ်ပါတယ်ငါသည်ကောင်းသူကိုကယ်၍မကောင်းသူကိုပယ်ရန်တစ္ဆာပြုခဲ့သည်ငါရဲ့တစ္ဆာတရားမှန်ကန်ပါကဤအမှောင်ထုအားလုံးကွယ်ပြောက်ပါစေတည်းဆရာခန့်ဟာရေစင်ကိုလေထဲကိုပတ်ဖြန်းလိုက်ပါတယ်ရေဆက်လေးတွေဟာလေထဲမှာစိမ့်ပွင့်လေးတွေလိုတောက်ပသွားပြီးမေတော်နှင်းရဲ့နှင်းစီနက်ကထွက်လာတဲ့အမှောင်ထုတွေကိုတဖြည်းဖြည်းချေဖျက်ပစ်လိုက်ပါတယ်မေတော်နှင်းဟာထိတ်လန့်တကြားနဲ့နေရာကနေထွက်လိုက်ပါတယ်သူမရဲ့မျက်နှာဟာတဖြည်းဖြည်းအိုမင်းရင်လျော်လာပြီးသူမကင်ထားတဲ့နှင်းစီနက်ကြီးဟာလည်းညှိုးနွမ်းခြောက်သွေ့သွားပါတော့တယ်မဖြစ်နိုင်ဘူးငါရဲ့အောက်လန်းပညာကရှုံးနိမ့်သွားတာလားမေတော်နှင်းအမှောင်ထုဆိုတာအလင်းရောင်မရှိတဲ့ခဏမှာပဲကြီးစိုးနိုင်တာပါအလင်းရောင်ပေါ်လာရင်တော့အမှောင်ဟာသူ့အလိုလိုပျောက်ကွယ်သွားရစမြဲပဲဆရာခန့်ဟာလက်ထဲကဘီလူးငင်ချိန်လုံးကိုမေတော်နှင်းရဲ့ရှေ့မှာချလိုက်ပါတယ်အဲ့ဒီအခါမှာတော့ကျောင်းပြက်ကြီးတစ်ခုလုံးဟာဝင်းလက်တောက်ပတဲ့အလင်းနှန်းတွေနဲ့ပြည့်နှက်သွားပြီးမကောင်းဆိုးဝါးအငွေ့သက်တွေအားလုံးလွင့်စင်သွားပါတော့တယ်မေတော်နှင်းဟာလည်းသူမရဲ့အကုသိုလ်ကံတွေရဲ့ဒဏ်ခတ်မှုကြောင့်အင်အားကုန်ခန်းကလဲကျသွားပြီးတာမန်အဖွားအိုတယောက်ဖြစ်ပြောင်းလဲသွားပါတယ်ရက်အနှဲငယ်ကြာပြီးနောက်မြို့ပေါ်မှာရှိတဲ့တော်ဝင်နှင်းစီကုမ္ပဏီရဲ့မတရားတဲ့စီးပွားရေးလုပ်ငန်းတွေအားလုံးဖော်ထုတ်ခံရပြီးပိတ်သိမ်းလိုက်ရပါတယ်။ဒေါက်တာသွေးနဲ့မေတော်နှင်းတို့လည်းဥပဒေရဲ့အပြစ်ပေးခြင်းကိုခံလိုက်ရပါတယ်။ဆရာခန့်ကတော့သူ့ရဲ့လွယ်အိတ်ဟောင်းလေးကိုလွယ်ပြီးမြို့ပြကြီးကိုကြောခိုင်းကနောက်ထပ်ရွာကလေးတစ်ရွာစီကိုခြေလန်းလန်းနေပါတယ်လမ်းမှာသူကူညီခဲ့တဲ့မြလေးဖိုးသားနဲ့ရွာသူရွာသားတွေစီကကျေးဇူးတင်လွှာတွေမေတ္တာပို့တန်တွေကိုသူခံစားနေရပါတယ်။လောကကြီးမှာအမှောင်ထုတွေရှိနေတဲ့၍ငါရဲ့ခြေလမ်းတွေကတော့ရက်တက်မှာမဟုတ်ဘူးနေဝင်ရိုးဤအချိန်မှာဆရာခန့်ရဲ့ကြောပြင်ဟာတည်ငြိမ်စွာနဲ့အဝေးကိုပျောက်ကွယ်သွားပါတော့တယ်ကောင်းသူတွေအတွက်အကာအကွယ်ဖြစ်ပြီးမကောင်းသူတွေအတွက်ဒဏ်ခတ်သူဖြစ်တဲ့ဆရာခန့်ရဲ့ကောင်းသူကဲမကောင်းသူပဲခီးစဉ်ကတော့ဆက်ရှိနေဦးမှာဖြစ်ပါတယ်